am Dr. Yashika Gudesar. I am the head of the Department in Obstetrics and Gynaecology at Manipal Hospital, Dwarka. September is a ovarian cancer awareness month. So let's talk a few lines about ovarian cancer. So ovarian cancer is a cancer which arises from the ovary. Females have two ovaries on the sides of the uterus, and ovarian cancer is a silent cancer which is usually undetected because there is no unscreening test for the same. 1 in 75 women develop ovarian cancer, and 1 in 100 have a high chance of high risk ovarian cancers. CA125 used to be for following the disease and for the prognosis of the disease. Few lab tests like CEA, LDH, alpha fetoprotein and HCG are done for the same, but they are not diagnostics. Patients who come to us with early signs and symptoms can have a pain, lower abdominal pain, lump in the abdomen, and late signs and symptoms can be pressure symptoms. Most of the patients usually don't come with any complaint. It's just incidental finding in an ultrasound. They might be suffering from vague complaints like abdominal discomfort, bloating, gastritis, fullness, irregular bowel habits. So if a patient with these complaints come to a gynae clinic, we should be aware about the ovarian cancer and we should investigate it. Few people who are predisposed are the people who have smoking, who are smokers, people who have had a prolonged IVF infertility treatments, people who have had an early menarche and a late menopause. Usually this disease occurs in the later age group, in the post-menopausal age group. So that is the age we should be worried about. And more than 40 years of females, they should get their body checkup, yearly body checkup, so that they can prevent themselves from developing into a late stage cancer. Early stage cancer detected, there is a 92% stage 1 cancer which treated up to 92% prognosis is good, prognosis is there, and it's the opposite for stage 4, right, it will be 29%. So we should detect it as soon as possible so that we can save our females, our mothers from ovarian cancer. So early diagnosis saves lives. Yearly ultrasound, as we said, has to be done. There is a genetic predisposition to females, especially who have a female or other females in their family who have breast cancer, ovarian cancer or a colon cancer. Even BRCA1 and 2 and hereditary non-polyposis colorectal cancer syndrome is associated with the same. So all those patients who have these diseases in their home or are predisposed should get themselves investigated. Even if detected late or on an incidental finding, they should immediately meet the doctor and get themselves treated. The ovarian cancer treatment, usually there will be surgery, radiotherapy and chemotherapy depending on the stage of the cancer. So prevent yourself from ovarian cancer and get treated earliest. Please don't be scared of ovarian cancer. If detected early, it is very treatable. Mingla ba khamya di ni ya takkari 2018 မေလ 8 ရက်နေ့ဒီနေ့ကတော့ World Ovarian Cancer Day သို့မဟုတ်ကမ္ဘာသားဝင်ကင်ဆာအထိမ်းအမှတ်နေ့လေးတစ်နေ့ပဲဖြစ်ပါတယ်ဒီနေ့ဒီမှာသားဝင်ကင်ဆာလူနာတွေကိုထူးတလဲစေကုသပေးနေရတဲ့တာဖတ်မိရထုခုဆရာဝန်တယောက်အနေနဲ့ကျွန်တော်ဟာဒီယောဂရဲ့ကြောက်မဲ့ဖွယ်ကောင်းတဲ့အကြောင်းဒီယောဂကိုတိုက်ဖြတ်ရေးမှာမိဘပြည်သူတွေအားလုံးရဲ့တတိတဲ့ဉာဏ်ပညာတွေဘယ်တော့တောင်လိုအပ်တယ်ဆိုတဲ့အကြောင်းလေးကိုအဓိကရေးထားပြီးပြောကြားလိုတာပဲဖြစ်ပါတယ်မြို့သမီးတွေမှာကင်ဆာယောဂါတွေဖြစ်လာပြီဆိုလို့ရှိရင်ကြောက်စရာကောင်းဆုံးကင်ဆာကတော့ဒီသားဝင်ကင်ဆာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့မြို့သမီးတွေမှာဖြစ်တဲ့ကင်ဆာယောဂါအားလုံးထဲမှာဖြစ်လာပြီဆိုလို့ရှိရင်အသေးပြောက်အများဆုံးကင်ဆာဖြစ်လို့ပါပဲ။ဥပမာပြောရမယ်ဆိုလို့ရှိရင်ရင်သားကင်ဆာဖြစ်လို့မြို့သမီးအယောက်100မှာ9 နှစ်အသက်ရှင်တဲ့လူဟာ80ကနေ90ရှိနိုင်ပေမဲ့သားဝင်ကင်ဆာဖြစ်လာပြီဆိုရင်9 နှစ်ထိအသက်ရှင်နိုင်တဲ့လူဟာနော်30ကနေ40 10ရောက်မှဆို3ရောက်4ရောက်လောက်ပဲ9 နှစ်ထိအသက်ရှင်နိုင်လောက်အောင်သူဟာအသက်အန္တရာယ်ကိုချင်းချောက်နေတဲ့ကြောက်မဲ့ဖွယ်ရာကောင်းလာယောဂါတစ်ခုဖြစ်လို့ပါပဲကျွန်တော်ကတော့သူ့ကိုအတန်တိတ်ရန်သူသို့မဟုတ်တိတ်တစိတ်ရောက်ရှိလာတတ်သောအတန်တိတ်လူတတ်သမားလို့
မြည်ပေးကြပါတယ်အမြည်လေးလှပေမဲ့ဘလောက်တောင်ကြောက်မဲ့ဖွယ်ကောင်းလိုက်တယ်လေဘာကြောင့်လဲဆိုတော့သူဟာမိတ်ဆွေဘဝကနေပြီးတော့ရန်သူဘဝကိုပြောင်းလဲသွားပြီးတော့သူဟာအသက်အန္တရာယ်ပေးနိုင်တဲ့ယောဂတခုဖြစ်တယ်မြို့သမီးတွေမှာတာဝိဆိုတာမရှိမဖြစ်ရေးပါလာတဲ့မိတ်ဆွေလို့ပြောရမယ်ဖြစ်ပါတယ်မြို့သမီးတယောက်ရဲ့အလှတဘာဝနောက်ပြီးရှင်မိခင်ဘဝကိုပေးနိုင်တာဒီတာဝိနေပဲဖြစ်တယ်တာဝိလေးကျွေပေးတယ်မိမဟော်မုန်းတွေထုတ်ပေးတယ်သို့တော့သူကနေပြီးတော့ကင်ဆာဖြစ်သွားပြီဆိုရင်တော့သူဟာကြောက်စရာအကောင်းဆုံးရန်သူတယောက်ဖြစ်သွားတော့ဖြစ်ပါတယ်ဘာကြောင့်သူကတော့ကြောက်စရာကောင်းတာလဲဆိုတော့တခြားကင်ဆာတွေနဲ့မတူတဲ့သူ့ရဲ့ထူးခြားလာတဲ့တဘာဝတွေကြောင့်ပဲဖြစ်ပါတယ်တခြားယောဂတွေကင်ဆာတိမ်ကောင်းကင်ဆာတို့ရင်သားကင်ဆာတို့နော်နောက်လို့ရှိရင်တိမ်ကင်ဆာတွေနော်မေးမကူကင်ဆာအဲ့ဒါတွေမှာဆိုလို့ရှိရင်သူတို့အကြောင်းကိုလူတွေကတော်တော်ကိုသိလာကြပြီနော်သူတို့မှာဖြစ်တဲ့လက္ခဏာတွေဆိုလို့ရှိရင်လည်းနော်သိလွယ်မြင်လွယ်တယ်ရင်သားကင်ဆာဖြစ်ပြီဆိုရင်သားမှာအဖုကျိတ်ပေါ်လာမယ်တိမ်ကောင်းကင်ဆာဖြစ်လာပြီဆိုရင်ပုံမှန်သွေးတွေဆင်းလာမယ်မင်းမကူကင်ဆာဖြစ်လာမယ်ဆိုမင်းမကူမှာအနာဖြစ်လာမယ်ဒါပေမဲ့ဒီသားဝင်ကင်ဆာကြောင့်အဲ့ဒီလိုမျိုးမဟုတ်ဘူးနော်သူ့မှာဖြစ်လာပြီဆိုလို့ရှိရင်နော်ဘလို့ပုံစံမျိုးနဲ့လာမယ်ဆိုတာခက်မှန်းလို့မရတော့အစောပိုင်းမှာဆိုဘာလက္ခဏာမှမပြတဲ့လက္ခဏာလည်းခုနလိုထူးဆန်းဆန်းသူ့လို့ထင်ရလောက်အောင်နော်ထူးဆန်းတဲ့ထူးခြားတဲ့လက္ခဏာမဟုတ်ဘဲနဲ့တခြားယောဂတွေနဲ့သွားပြီးခက်ဆင်တူနေတတ်တယ်နောက်ပြီးတော့တခြားယောဂတွေမှာလို့သူကဘာကြောင့်ဖြစ်တယ်ဆိုတော့သေချာမသိဘူးဥပမာတိမ်ကောင်းကင်ဆာဆိုလို့ရှိရင်သူက HPV virus ကြောင့်ဖြစ်တယ်ဆိုပြီးတော့သိလာတဲ့ခါကျတော့ယောဂကိုကာကွယ်ဆေးတွေပေါ်လာပြီဒီယောဂကြတော့ယောဂဘာကြောင့်ဖြစ်တယ်ဆိုတာသေချာမသိတဲ့ခါကျတော့ကာကွယ်တဲ့ဆေးဆိုတာလည်းမရှိကာကွယ်တဲ့နည်းဆိုတာလည်းမရှိနော်တိမ်ကောင်းကင်ဆာမှာဆိုလို့ရှိရင်သူကတိမ်ကောင်းကင်ဆာအကျိုးအဆင့်လေးတွေကိုမှန်မှန်စစ်ဆေးပြီးတော့နော်အဲ့ဒီအဆင့်ကိုစောစီးသိပြီးတော့နော်ဆေးကုနိုင်လို့ရှိရင်ယောဂမဖြစ်အောင်နော်သူကတားဆီးနိုင်တယ်ဒီတားဝင်ကင်ဆာမှာကြောင့်အဲ့ဒီလိုမျိုးလဲအချိန်မှန်စစ်ဆေးပြီးတော့ကာကွယ်နိုင်တဲ့အကျိုးအဆင့်ဆိုတာမရှိဖြစ်လာပြီဆိုလို့ရှိရင်လဲနော်ပြဿနာပါလေဆိုတော့စောစီးဆရာဝန်စီမရောက်လာဘူးမရောက်လာဘဲနဲ့ဆရာဝန်စီရောက်လာပြီဆိုလို့ရှိရင်လူနာနော်4ယောက်မှာ3ယောက်လောက်ကကိုလုံးမှာနော်ဘိုက်ခေါင်းထဲမှာယောဂါတွေအကုန်လုံးပြန့်နှံ့ပြီးတော့မှနောက်ကြာမှရောက်ရှိလာတာတွေတွေ့ရပါတယ်ဒါကြောင့်မလို့နောက်ပြီးတော့စီးကူးတဲ့ခါကျရင်လည်းအဲ့လိုပဲသူ့ရဲ့အောင်မြင်မှုခုနလိုအသက်အန္တရာယ်ချင်းချောက်မှုဟာနော်တကဘာလုံးမှာရှိတဲ့နော်ဆေးပညာရှင်တွေနော်ခင်မိတဲ့နော်ဆေးသိပ္ပံပညာကြီးကိုစိန်ခေါ်နေတဲ့တကယ်ကို challenging နော် disease တခုဖြစ်လို့ပါပဲနော်မထီမဲ့မြင်ပြုတ်နေတဲ့နော်တကယ်နော်ယောဂါကြီးလည်းဖြစ်တယ်နော်ဒီနှစ်ပေါင်း50-60အတွင်းမှာဒီယောဂါကိုအသေးပြောက်နေသောအောင်ဘလို့ပဲကြိုးစားလို့မရနိုင်သေးတဲ့အခြေအနေမှာရှိနေတဲ့ယောဂါတခုဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ဒီနေ့ပြောချင်တာကတော့နော်ဒီယောဂါဘလို့နီးနဲ့ကျွန်တော်တို့တွေကတိုက်ဖြတ်ရမလဲနော်သိနိုင်မလဲအဲ့ဒါသိထူးကြတယ်ဘာကြောင့်လဲဆိုတော့ तू ဟာယောဂါတခုစဖြစ်လာပြီဆိုလို့ရှိရင်နော်စောစီး तू ကနော်မသိနိုင်ဘူးသိဖို့ခက်ခဲတယ်အဲ့ဒီမှာဘယ်သူဒီမှာပိုဖြစ်လဲဆိုတော့သိဖို့လိုတယ်နော်အမျိုးသမီးတယောက်အသက်50 60လောက်ဆိုလို့ရှိရင်ဒါတွေအဖြစ်အများဆုံးဖြစ်လာတယ်နော်သူကနော်ကလေးတိတ်ပြီးတော့မမွေးတဲ့မျိုးသမီးတွေမှာပိုပြီးဖြစ်တတ်တယ်လို့တော့ပြောကြတယ်နော်ဒါပေမဲ့သူဖြစ်လာပြီဆိုလို့ရှိရင်သူကကျွန်တော်တို့တားဖွားမိရတကယ်ဒီယောဂါကိုအထူးကုပေးနိုင်တဲ့ဆရာဝန်တွေစီမရောက်ဘဲနဲ့တခြားဆရာဝန်တွေစီလွဲမှားပြီးတော့ရောက်သွားတတ်တယ်ဘာကြောင့်လဲဆိုတော့သူဖြစ်လာတဲ့လက္ခဏာတွေကဘိုက်ထဲမှာတခါတည်းတင်းလာတယ်လို့နော်တခါကျလို့ရှိရင်အစာမကြေသလိုလေပွားသလိုဖြစ်လာတယ်ဘိုက်ဖောင်းလာတယ်နော်တော့ဘလို့ချာဘိုက်ထဲမှာနေလို့မကောင်းစတဲ့ပုံစံမျိုးတွေနဲ့နော်လာတာတွေ့ရတယ်နော်အစာတောက်တွေပြက်လာတယ်ပိန်လာတယ်ဆိုတော့ဆရာဝန်တွေတော့မျက်စိလေကုန်နေဆရာဝန်စီရောက်သွားရင်လည်းဆရာဝန်ကသူနော်ဒီယောဂါကတော့အစာရည်နဲ့ဥလန်းချောင်းယောဂါဖြစ်မယ်အသေးကြောင့်လားမသိဘူးစသဖြင့်ပေါ့နော်တမားတော်တွေအသေးဆရာဝန်တွေနော်ခွဲစိတ်ဆရာဝန်တွေစီရောက်ပြီးနောက်ဆုံးကြတော့မှကျွန်တော်တို့ဈေးကိုရောက်ရှိလာတဲ့နော်နောက်ကျမှရောက်လာတဲ့ယောဂါတွေဖြစ်တယ်ဒါကြောင့်မျိုးသမီးတယောက်နော်ဘိုက်ထဲမှာနော်အသေးရလာပြီဘိုက်ထဲမှာလေပွားသလိုလေတက်သလိုအစာမကြေသလိုနော်ဘိုက်ဖောင်းသလိုနော်တခါတည်းအစားတောက်တွေပြက်လာတယ်နော်ဆိုလို့ရှိရင်တတိထားဖို့လိုတယ်အထူးသဖြင့်သူ့ရဲ့မျိုးရိုးထဲမှာတားဝင်ကင်ဆာဖြစ်တယ်နော်အမျိုးသမီးတွေဆိုပို့ပြီးတော့တတိထားဖို့လိုတယ်သူဟာမျိုးရိုးလိုက်တတ်လို့ပဲဖြစ်ပါတယ်အဲ့တော့ယောဂါကိုစောစီးအဲ့လိုပေါ့ကြိုတင်ပြီးသိနိုင်အောင်နှစ်စဉ်ဘယ်လိုစမ်းသပ်စစ်ဆေးရမယ်ဆိုတဲ့
စမ်းသပ်စစ်ဆေးနိုင်တဲ့နီးလန်းတဲ့တကယ်တမ်းကျတော့မရှိသေးဘူးဒါပေမဲ့ခုနလိုပေါ့နော်အသိဉာဏ်နဲ့တတိနဲ့နော်နှစ်ခုပေါင်းဆက်ပြီးတော့နော်မတော်ဆက်အဲ့လိုမျိုးသမီးတယောက်ဟာနော်ခုနလိုပိုက်ပွားတယ်လို့လေပွားတယ်လို့ပိုက်ဖောင်းတယ်လို့စသဖြင့်ပေါ့နော်မတင်ကားစရာနော်ဖြစ်လာပြီဆိုလို့ရှိရင်အများဆုံးနော်အထာဆောင်ရိုက်နော်သွေးထဲမှာ CA125 ဆိုတဲ့နော်တက်ကလေးတစ်ခုပါမပါကိုကြည့်နော်အများဆုံးဆေးကုပေးနိုင်မယ်ဆိုလို့ရှိရင်နော်ဒီယောဂါကိုစောစီးနော်ဆေးကုရင်တကယ်ကိုပျောက်ကင်းနိုင်တဲ့ယောဂါဖြစ်တယ်နောက်ကြမှရောက်လာရင်တော့ဆေးကုဖို့တော်တော်ကိုခက်ခဲသွားပြီဒါပေမဲ့ဆေးကုလို့ရတယ်ဆေးကုတဲ့အခါမှာသူတွေနဲ့ဒီတာဝေကင်ဆာကိုဆေးကုပြီဆိုအဓိကအကျဆုံးချက်ကတော့ဒါခွဲစိတ်ပြီးတော့ကုရမှာပဲဖြစ်တယ်ဘယ်အစစ်မဆိုနော်တတ်နေသလားယောဂါရှိတဲ့နေရာတွေခွဲစိတ်ဖယ်ရှားပြီးပြီဆိုလို့ရှိရင်နောက်ကနေပြီးတော့ဆရာဝန်တေချာထပ်ပြပြီးတော့နော်ချိန်နဲ့ချိန်မှာတေချာလာပြပြီးလိုအပ်တဲ့နော်ကင်ဆာဆေးတွေကိုနော်သွေးမျိုးဆက်ပြီးကုဖို့လိုတယ်နောက်ပြီးတော့သူပြန်ပြီးကြွတတ်တဲ့သဘာဝရှိတဲ့အတွက်ကြောင့်မလို့တခါတည်းဟာပျောက်ပြီဆိုပြီးတော့တခါတည်းလူပါပျောက်သွားလို့မဖြစ်ဘူးနောက်တစ်ခုရှိသေးတယ်မြန်မာလူမျိုးတွေကခွဲရဆေးရမှာကိုကြောက်တယ်ဒါကြောင့်မလို့ဒီလိုယောဂဖြစ်လာပြီဆိုလို့ရှိရင်ဆေးတဖုံနည်းတခါတည်းအမြင့်ပြအောင်ကုပေးမယ်တို့ဘာတို့အဲ့လိုမျိုးပျောက်စီဆရာတွေကိုလုံးဝမယုံကြည်မိဖို့လိုပါတယ်အဲ့လိုမျိုးတွေရှောက်ပြီးတော့လုပ်မိလို့ရှိရင်ယောဂနော်ဖြစ်တာပိုပြန့်သွားပြီးတော့ဆရာဝန်တွေရောက်တဲ့ခါမှာပိုပြီးတော့နောက်ကျသွားနိုင်တဲ့အချိန်မျိုးကြီးနော်ကြုံရတတ်ပါတယ်ဒါကြောင့်မလို့စောစီးဒီယောဂါကိုတိပြီးတော့မှဆရာဝန်ကြီးရောက်အမြန်ဆုံးဆေးကုနိုင်တယ်ဆိုလို့ရှိရင်ဒီယောဂါနော်ပျောက်ကင်းနိုင်နော်ကုနိုင်တဲ့ယောဂါတခုဖြစ်ပါတယ်ဒါကြောင့်မလို့ရန်သူဆိုတာတော့တစ်ခါကျရင်အနီးကပ်နော်ရောက်ရှိနေတတ်တဲ့နော်တကယ်မိတ်ဆွေဘဝနဲ့ရန်သူဘဝကိုပြောင်းသွားတဲ့အတန်ဒိတ်ရန်သူဖြစ်တယ်အဲ့တော့ရန်သူเจ้าကိုတိချာတိထားပြီဆိုလို့ရှိရင်ဒီရန်သူပဲအချိန်မှဝင်လာမယ်ဝင်လာရင်စောစီတိမယ်တိဖို့ဆိုတာလေခုနလိုပေါ့နော်ခုနပြောပြခဲ့တဲ့တတိနဲ့တေချာစောင့်ကြည့်ပြီးတော့မှတခါတည်းအမြန်ဆုံးစေကုထိရောက်ဆုံးစေကုနိုင်မယ်ဆိုဒီယောဂပျောက်ကင်းနိုင်တဲ့ယောဂဖြစ်ပါတယ်အဲ့ဒီအတွက်မိဘပြည်သူတွေအားလုံးလူနာတွေနောက်ပြီးလို့ရှိရင်ဆရာဝန်တွေကျွန်တော်ဆရာဝန်တွေအားလုံးမှလည်းနော်ဒါနဲ့ပတ်သက်ပြီးတော့နော်မျိုးသမီးတယောက်ဘိုက်ဖောင်းလာတယ်ဘိုက်ပွားလာတယ်အစာမကြေလေပွားနော်ဒါပဲရေဖြင်းဆွဲတယ်လို့နော်အစားတောက်တွေပြည့်ပိန်လာဆိုလုံးဝမပေါ့ဆပဲနဲ့ဒီယောဂဖြစ်နိုင်မှာလားဆိုတာကိုစိတ်ထဲမှာပထမဆုံးစဉ်းစားပြီးတော့မှနော်တတိနဲ့ဉာဏ်နဲ့ရှင်းပြီးတော့အမြန်ဆုံးသိပြီးတော့အမြန်ဆုံးစိတ်ကုနိုင်ပါစေလို့ပြောရင်းနဲ့မျိုးသမီးတရက်လုံးတားဝေကင်ဆာရဲ့အန္တရာယ်ကြီးကင်းဝေးကြပါစေလို့ပြောရင်းနဲ့ညီကုန်းချုပ်ပါတယ် CFM Caring for Well-being. Ovarian cancer is the second most lethal gynecological cancer, responsible for over 14,000 deaths in the U.S. alone. Because there is currently no viable early detection screening for ovarian cancer, most cases are discovered in later stages when the tumor is much harder to treat. Dr. Yang at the Yale School of Medicine wanted to investigate a popular theory on how epithelial ovarian cancer, the most common and most aggressive type of ovarian cancer, may begin outside of the ovaries. There's a new theory in the field. It's called tube theory. So a lot of pathological evidence showing it's possible a big part of ovarian cancer are from fallopian tube. So these cells travel from fallopian tube and to ovaries and then form tumor. Dr. Yang also wanted to explore another theory supported by numerous studies, indicating increased ovulation or expulsion of eggs from the ovaries can increase the chances of developing ovarian cancer. For her experiment, Dr. Yang injected mice with cancer-initiating cells, stained with the red fluorescent protein M. cherry, to track the movement of the cells. The mice were injected with the cancer-initiating cells in the peritoneal cavity, below the fallopian tubes. While all mice developed tumors, 15 out of the 39 mice injected with the cancer-initiating cells developed tumors in the ovaries. To test if increased ovulation increased the chance of developing ovarian cancer, Dr. Yang injected 24 more mice with M. cherry cancer-initiating cells and induced superovulation through hormone injections. These hormone injections increased the rate at which eggs were being expelled from the ovaries. All 24 mice that experienced superovulation developed tumors in their ovaries.
her conclusion is supporting the theory ovulation, increased ovulation can have a positive role, like promoting ovarian cancer initiation. The results also support the theory that epithelial ovarian cancer originates outside of the ovaries. This lays the fundamental groundwork for potential early detection methods, which could save thousands of lives. Thanks for watching.